အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတွေအားလုံးမင်္ဂလာပါ Liverpool အသင်းရဲ့ဒါ Champion League Feature ကိုကြည့်တဲ့ခါမှာအမှန်တမ်းပြောရင် Arne Slot ကလွယ်မရောရောင်နဲ့နည်းနည်းလေးတော့အစိပ်ပါတဲ့ခရုလို့ပြောလို့ရတယ်ဟိုဗျာ Liverpool ရဲ့ Standard နဲ့ဆိုရင်တော့မချက်ဘူးဗျာသူတို့တက်သွားမှာပဲသူတို့တက်သွားမှာအခုကကျွန်တော်တို့ကပထမဒုတိယအနေနဲ့တက်မှာမဟုတ်ဘူးသူကအုပ်စုအားလုံးအကုန်လုံးနဲ့ရှင်းရမှာဖြစ်တဲ့ကြောင့်ပွဲတိုင်းကအရေးပါတယ်ကျွန်တော်တို့ကအရင်တော့ဗျာအုပ်စု6ပွဲကြတော့ကိုအုပ်စုမှာကိုကအခြေအနေကောင်းလို့ရှိရင်တပွဲနှစ်ပွဲလောက်ရှော့ကန်ပြီးသွားလို့ရပြီမြန်အခုကခရုကြီးကြီးအားလုံးကိုကမ်းမှာဖြစ်တဲ့ကြောင့်အသင်းတိုင်းကပွဲတိုင်းကအရေးပါတယ်ပွဲတိုင်းကိုအားစိုက်ကန်ရမယ်အဲ့ဒါကိုဥရောပဘောလုံးပွဲချုပ်ကဖန်တီးလိုက်တာပဲဆိုတော့ Real Madrid ကိုသူတို့အိမ်ခွေးမှာကမ်းရမယ် Liverpool ဆိုတော့ Real Madrid ကသူတို့အတွက်အမြင်အမှန်တိုင်းပြောတော့ခက်ခဲတဲ့ပြိုင်ပဲဗျာ Madrid နဲ့တွေ့တိုင်းရလက်အမြင်ဆိုးတဲ့တစ်ချက်ကတော့ Liverpool နည်းနည်းသတိထားမယ်ဒါပေမဲ့အခုလက်ရှိနေထားရ Liverpool အသင်းကသူတို့တွေ့ရမယ်ထဲမှာအခုဒါလက်ရှိပေါ့လေကျွန်တော်တို့ကြည့်တဲ့ခါမှာ Liverpool ကသူတို့တွေ့ရမှာထဲမှာဟိုပွဲရတော့ပွဲချက်တွေတော့မဟုတ်ဘူးဒါပေမဲ့ Liverpool လို့စင်တာနဲ့ဆိုရင်တော့သူတို့ Madrid ကိုသူတို့အိမ်ခွေးမှာနိုင်မယ်အိမ်ခွေးမှာကမ်းရမယ်ဒါအိမ်ခွင်းမှာကန်ရမယ်အန်ဖီခွင်းမှာဒီပွဲကတော်တော် tough game ပဲဒါ Real Madrid ကိုသူတို့ရှုံးလဲရှုံးသွားနိုင်တယ်ပြောလို့မရဘူးဘာလို့ Real Madrid ကသူတို့အမြဲဒုက္ခပေးတယ်ဒီမှာပါတယ် RB Leipzig ကိုအဝေးကွင်းပြဿနာမရှိဘူး Liverpool ကဒါမျိုးဒီလိုအသင်းတွေဆိုအမြဲတမ်း AC နိုင်တယ် Leverkusen ကိုအိမ်ခွင်း Liverpool သုံးမှတ်အပြည့်ရမယ် Leverkusen ကောင်းသည့်တိုင်အောင်အိမ်ခွင်းမှာသူတို့အမှတ်ရမယ် AC Milan အဝေးကွင်း AC Milan မကောင်းဘူးဗျInter Milan မှာနည်းနည်းပိုကောင်းလေဆိုတော့ AC Milan ပြဿနာမရှိဆိုတော့အဲ Leipzig ရဲ့ Leverkusen ရဲ့ AC Milan AC နိုင်တယ် Lier ကိုအိမ်ကွင်း Liverpool နိုင်မယ် PSV Eindhoven ကနည်းနည်းလေးတော့ struggle ဖြစ်မယ်ဘာလို့ဆိုတော့ तू ကဥရောပအသင်းတွေကိုနည်းနည်းဒုက္ခပေးနိုင်တယ်သူတို့အိမ်ကွင်းမှာပြီးတော့ Bologna ကိုအိမ်ကွင်း Girona ကိုအဝေးကွင်းဆိုတော့ Girona က Arsenal ကိုလည်းအိမ်ကွင်းအခမ်းမှာပြီးတော့မှတစ်ဖက်က Liverpool လည်းအိမ်ကွင်းအခမ်းမှာဆိုတော့ဘာပဲဖြစ်ဖြစ်တော့မဆိုးတော့မဆိုးဘူးပေါ့လေဆိုတော့ပြန်ကြည့်တဲ့အခါမှာ Liverpool ကသူ့ကုမှာ Leipzig ကိုနိုင်မယ်Liverkusen ကတော့နည်းနည်းတော့အကျိတ်နဲ့ကမ်းရမယ်။ဘာလို့ Liverkusen ကောင်းတယ်။ဒါပေမဲ့အဝေးကွင်း Liverkusen လာကမ်းမယ်အချက်က Liverpool ရဲ့အားသာချက် Anfield ဖြစ်တော့ကျွန်တော်အဲ့ပွဲလေးသုံးမှတ်ပဲ San Siro မှာ Liverpool နိုင်ပါဗျ။ AC Milan တော့မကောင်း။ Lille ကိုအိမ်ကွင်းမှာနိုင်မယ်။ PSV Eindhoven ကို Liverpool maybe နည်းနည်းတော့ဒေါ်ဂျီဖြစ်မယ်။ဒါပေမဲ့နိုင်တာတွက်လို့ရပြီတော့ Bologna ကိုသူတို့အိမ်ကွင်းဆိုနိုင်မယ်။ Girona ကပြောလို့မရဘူး။နောက်ဆုံးအချိန်ဒါပေမဲ့ဟိုလက်ရှိအနေထားတိတ်တော့ကြည့်တာမယ်။ Liverpool ကကျွန်တော်ထင်တော့ခုနှစ်ပွဲနိုင်လိမ့်မယ်ဗျ။ Real Madrid ပွဲသူတို့မသေးကြဘူးဗျ။ရမတူပွဲကိုသူတို့ရှုံးသွားနိုင်တယ်ရမတူပွဲသူတို့ရှုံးသွားဒါပေမဲ့တခုရှိတယ်ပွဲစဉ်တစ်ဆိုရင်တော့ slightly different ဖြစ်မယ် Liverpool point of view ကကြည့်လို့ရှိရင် Liverpool အသင်းအနေနဲ့ဒါဘယ်လိုပြောမလဲဆိုတော့ကျွန်တော်ထင်တော့ feature အရင်ကြီးမကျက်ဘူးဗျာအရင်ကြီးမကျက်ဘူးဆိုတော့ Liverpool ရဲ့ standard ရဆိုဒီသင်းတွေကိုတသိန်းမှကြောက်ဆရာမို့ Madrid ကလွင်ရင်ကျွန်တော်တွေကအကုန်လုံးကသူတက်ဘာမှ power မရှိတဲ့ကောင်တွေဒါပေမဲ့အဲ့ဒီအသင်းတွေအားလုံးကအရင်ညံ့တဲ့အသင်းတွေမို့နည်းနည်းလေးမာဂျောကြည့်လိုက်တဲ့အသင်းတွေ PSV ဆိုလဲသူ့အိမ်ခွင်းကောင်းတဲ့အသင်း Girona လဲသူ့အတူအလုတ်တက်ကင်တက်တဲ့အသင်းမနေ့က Real Madrid Barcelona ကိုဒုက္ခပေးတဲ့အသင်းဒါ Girona နောက်တစ်ဖက်ကကျွန်တော်တို့တခြားအသင်းတွေကိုကြည့်တဲ့ခါမှာလဲနည်းနည်းကောင်းတဲ့အသင်းတွေဖြစ်တော့အဲ့တဘောက်တော့ Liverpool ကတတိထားရပြီဆိုတော့သူတို့ကံရမယ့်ထဲမှာအခုလက်ရှိနေထားရ Liverpool အနေနဲ့အခုလက်ရှိမှာ Lille ကတော့ AC နိုင်မယ် San Siro မှာ Liverpool ပြဿနာမရှိတော့ဘူးဒါကျွန်တော်တို့ Bologna ကိုသူတို့အိမ်ခွင်းကန်ရမယ်ဆိုတော့ဘောလုံးညာကိုအိမ်ကွင်းသူ PSV Eindhoven အဝေးကွင်းတပွဲရေ Leipzig အဝေးကတော့အရင်ကြီးဆိုးဆိုးဝါးမရှိဘူး Leipzig ကို Liverpool အဲ့လို Liverpool ဒီလိုသင်းနေဆို AC ပဲကျွန်တော်ပြင်တော့ Liverpool အနေနဲ့10ပွဲမှာ6ပွဲအသေးချာပေါက်နိုင်မယ်တပွဲနိုင်တပွဲသေး Real Madrid ကိုသူရှုံးရင်တော့မ6ပွဲနိုင်တပွဲသေးတပွဲဆုံး18 19မှာဒါမှမဟုတ်ရှင်9ပွဲနိုင်တပွဲရှုံးလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါဆိုရင်စုစုပေါင်းဘယ်လောက်ဖြစ်သွားမလဲဆိုတော့21မှတ်ရမယ်ဆိုတော့ Liverpool က21မှတ်လောက်တော့ယူနိုင်တယ်ကျွန်တော်အမြင်ပြောတာဗောလေဒါ Liverpool ရဲ့လက်ရှိ form နဲ့ Klopp ဆိုရင်တော့တိတ်ကြည့်ကြမလို့ AC ပဲဒါပေမဲ့ Arne Slot ဆိုတော့ပြောဖို့တော့ခက်သေးတယ်ဒါပေမဲ့ဟို away queen PSV Eindhoven away queen Girona away queen Leipzig away queen အဲ့၃ပွဲနည်းနည်းတော့ tricky ပွဲတွေပါနိုင်တယ်ဒါ Milan away queen အဲ့လောက်မဟုတ် AC Milan အဲ့လောက်မကောင်းဘူးအဲ့တော့မကောင်းဒါပေမဲ့ San Siro ဆိုတော့ Liverpool ကစားမောက်တွေစိုးရိမ်မှာပဲသဘောဒါပေမဲ့လက်ရှိ Liverpool ကအတွေ့အကြုံအများများတယ်ဥရောပမှာဒါ Liverpool ရဲ့အနေအထားကျွန်တော်တို့ Liverpool ကို9ပွဲနိုင်တပွဲလောက်ပဲချေချောနိုင်မယ်21မှတ်တော့အနည်းဆုံးရမယ်လို့ထင်တယ်ကျွန်တော်အမြင်ပေါ်လေ Liverpool ပြည့်တတ်တယ်ဘယ်လိုမြင်ကြလဲကိုမမဝေရမှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်